ရွှေကျင်း၊ကြောက်ကြီး၊ညောင်လေးပင်ခရိုင်ရွှေကျင်းနဲ့ကြောက်ကြီးမြို့နယ်ထဲမှာအကြမ်းဖက်မြန်မာလက်နက်ကြီးပစ်ခတ်မှုနဲ့မြေမြုပ်မိုင်းကြောင့်လာသားအရွယ်ကလေးအပါအဝင်၄ဦးဒဏ်ရာရခဲ့တယ်လို့ကရင်အမျိုးသားအစည်းအရုံးကထုတ်ပြန်ပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကပစ်လိုက်တဲ့81မမလက်နက်ကြီးကြီး၃လုံးရွှေကျင်းမြို့နယ်စုံကုန်းရွာကျေးလက်ကျန်းမာရေးဆေးခန်းကိုကြားရောက်ပောက်ကွဲတာကြောင့်ကျန်းမာရေးဆရာမရဲ့လာသားအရွယ်ကလေးနဲ့ဆေးပေးခန်းအနီးကအသက်14နှစ်အရွယ်မမိုးတီတီဆန်းတို့ဒဏ်ရာရခဲ့တာလို့ဆိုပါတယ်။အဲ့ဒီနေ့မှာပဲကြောက်ကြီးမြို့နယ်မှာလည်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ခမရ309ကပစ်လိုက်တဲ့120မမလက်နက်ကြီးကြီးရွာသိရွာဘုံကြီးကျောင်းဝင်းနဲ့ကြားရောက်ပောက်ကွဲတာကြောင့်အသက်16နှစ်အရွယ်မောင်ကျော်သူစိုးဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။ကြောက်ကြီးမြို့နယ်တဲကခုံမြောက်ရွာခံအသက်21နှစ်အရွယ်မမျိုးသူစာဝင်းလဲအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဆွဲထားတဲ့တုံတော်စခန်းအနီးမှာမိုင်းနှင်းမိတာကြောင့်ညာဘက်ခြေထောင်တစ်ဖက်ဖြတ်ခဲ့ရတယ်လို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကပြောပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီရဲ့ပဲခူးတိုင်းပြောခွင့်ရသူတိုင်းစီးပွားရေးဦးတင်ဦးကတော့ကြောက်ကြီးနဲ့ရွေကျင်မြို့နယ်တွေမှာဒေသခံပြည်သူကာကွယ်ရေးတပ်များပူးပေါင်းတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်လို့အရက်သားတွေဒဏ်ရာရတာဖြစ်ပြီးအကြမ်းဖက်မြန်မာစစ်တပ်ဘက်ကပစ်ခတ်ခဲ့တာမဟုတ်ဘူးလို့တုံ့ပြန်ပါတယ်။စည်ရင်းတွေအရအကြမ်းဖက်မြန်မာစစ်တပ်အာဏာသိမ်းချိန်ကနေ3နှစ်အတွင်းလေကြောင်းနဲ့လက်နက်ကြီးကြောင့်စုစုပေါင်းအရက်သား 1254 ဦးသေဆုံးပြီး 2326 ဦးဒဏ်ရာရရှိခဲ့ပါတယ်။ကော့ဘရာစစ်ကြောင်းကအကြမ်းဖက်မြန်မာစစ်ကောင်စီ၏ရဟတ်ယာဉ်ကိုမွန်းလွဲပိုင်းတွင်ပစ်ချခဲ့သောရုပ်သံမှတ်တမ်းကိုထုတ်ပြန်လိုက်သည်။ကော်ဘရာရဲဘော်တွေရဲ့ယနေ့စစ်တပ်ရဟတ်ယုံများကို .57 တနက်များစနိုက်ပါစသောလက်နက်မျိုးစုံဖြင့်ပစ်ခတ်ခဲ့သည်ကိုတွေ့မြင်ကြရသည်။တင်ငန်းညီနောင်ရှိခမရ355ခြေမြန်တက်ရင်လာရောက်စစ်ဆေးဟုသိရသည်။ရဟတ်ယာဉ်တို့အားဇန်နဝါရီ29မွန်းလွဲ2နာရီခွဲတွင်ကရင်တပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသခွဲအမှတ်3ပူးပေါင်းစစ်ကြောင်းဖြစ်သည့်ကော်ရာစစ်ကြောင်းကလက်နက်ကြီးလက်နက်ငယ်များဖြင့်ပစ်ခတ်ခဲ့ရာလေယာဉ်မှူးကိုထိမှန်ပြီးရဟတ်ယာဉ်ပျက်ကျခဲ့ခြင်းဖြစ်ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသ၏တာဝန်ရှိသူတဦးကပြောသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်မတော်ပူးပေါင်းတပ်ကော်ရာစစ်ကြောင်း၏ပစ်ခတ်မှုကြောင့်ရဟတ်ယာဉ်ပျက်ကျခဲ့ရာတပ်မမူဗိုလ်မှူးချုပ်အေးမင်းအောင်နှင့်ခမရဦးတပ်ရင်းမှူးတို့အပါအဝင်၄ဦးသေဆုံးပြီး2ဦးသာအသက်ရှင်ကြောင်းစစ်ရေးသတင်းရင်းမြစ်ကပြောသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်၏ကျေးနန်းစာကိုကရင်စစ်ရေးသတင်းရင်းမြစ်ကပြသခဲ့ရာတပ်မ44တပ်မမှုအေးမင်းအောင်ဒရုန်းရာရှိတဦးခမရဦးတပ်ရင်းမှမော်လမြိုင်မှတင်ငန်းညီနောင်ခမရ346ရဟတ်ယာဉ်ဆင်းသက်စဉ်ရဟတ်ယာဉ်ကွင်းအပေါ်မီတာ50ခန့်အရောက်ဆက်နိုင်ပါနှစ်ချက်ပစ်ခတ်ခံရပြီးပြက်ကျခဲ့ရာဒရုန်းရာရှိနှင့်စက်ပြင်းတို့နှစ်ဦးသာအသက်ရှင်သည်ဟုအဆိုပါစာ၌ဖော်ပြထားသည်အကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံလူမှုကွန်ရက်စာမျက်နှာများ၌ဟဲ့ရင်သည်ခမရ356တက်ရင်ဌာနချုပ်သို့ကော်ရာစစ်ကြောင်းကစစ်တပ်နှင့်ဖြင့်ကြိုတင်ဆောင်ဆိုင်ပစ်ခတ်ခြင်းဖြင့်ရဟတ်ရုပ်လာရောက်မည့်ခရီးစုသတင်းပေါက်ကြားမှုရှိနိုင်ကြောင်းရေးသားဖော်ပြနေကြသည်ကြာအင်းရွာဘက်မှာအကြမ်းဖက်မြန်မာလုံခြုံရေးတော်တော်လေးချထားတဲ့ဆက်သွယ်ရေးမြောင်းအသစ်တွေတူးပြီးအခိုင်အမာလုပ်ထားတဲ့အသစ်ပြန်ဆောက်တာတွေလုပ်တဲ့ရာဘာခြံတွေမှာဆိုလဲအကြမ်းဖက်မြန်မာစစ်သားအပြည့်ပဲချထားတဲ့လက်တလော2လနီးပါးမြို့တွင်တိုက်ပွဲဖြစ်ပွားနေသည့်ကော့ကရိတ်မြို့တွင်ချောင်းတောင်ရက်ကွက်ပိုင်းမြို့လယ်တောင်ပေါ်ကျောင်းနေရာများတွင်ဒီကျော်နော့ဦးစီးသည့်ကရင်နယ်ခြားစောင့်တပ်အဖွဲ့များတက်ဆွဲနေရာယူထားပြီးအကြမ်းဖက်မြန်မာစစ်တပ်နှင့်ပူးပေါင်းအထိုင်ချပစ်ခတ်တိုက်ခိုက်မှုအချို့ရှိနေသေးကြောင်းအကြမ်းဖက်မြန်မာစစ်တပ်ဘက်မှကရင်နယ်ခြားစောင့်တပ်တဝတ်စုံဖြင့်အသွင်ယူတိုက်ခိုက်နေသည့်အခြေအနေတွေ့ရကြောင်းကရင်ပြည်နယ်မွန်ပြည်နယ်နှင့်ထိုင်းမြန်မာနယ်စပ်နေရာများတွင်အခြေစိုက်နေကြသည့်ကရင်နယ်ခြားစောင့်တပ်များအနေဖြင့်အကြမ်းဖက်မြန်မာစစ်တပ်လက်အောက်မှတီးခြားခွဲထွက်မည်ဟုပြောဆိုထားပြီးနောက်ပိုင်းလက်တလောဖြစ်ပွားနေသည့်ဒေသတွင်းတော်လှန်ရေးပူးပေါင်းတပ်များနှင့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်များလက်ရှိမြောက်ရီမြို့ဘက်တွင်လည်းမဲကနေတဲချောင်းမြင်းနီကုန်းရေပူမဲထော်တလေးမင်းလက်ပံဖလူတေဘောဘိုးစုံစည်းမြိုင်ဘောလီလေးကေကော်ဒေတာများဘက်တွင်တက်ဆွဲထားသည့်ကရင်နယ်ခြားစောင့်တပ်စစ်ကတုံများစစ်စခန်းကုန်းများတွင်ဆက်လက်အထိုင်ချနေထိုင်လျက်ရှိနေကြောင်းဒေသခံများကပြောသည် အကြမ်းဖက်မြန်မာစစ်တပ်လက်အောက်ကခွဲထွက်ပြီးတီးခြားတပ်ဖွဲ့အဖြစ်ရပ်တည်သည့်သတင်းများကရင်နယ်ခြားစောင့်တပ်ခေါင်းဆောင်ပိုင်းမှပြောဆိုမှုများရှိလာသည့်အပေါ်မြေပြင်စစ်ရေးနယ်မြေများတွင်ရှိနေသည့်အင်းတို့တပ်များအနည်းဖြင့်တက်တီတက်ဆုပ်နေရရင်ပြန်ကြရန်ညွှန်ကြားလာမှုများအားစောင့်ဆိုင်နေထိုင်နေကြကြောင်းကရင်နယ်ခြားစောင့်တပ်တပ်ဖွဲ့ဝင်များထံစုံစမ်းမေးမြန်းချက်အရသိရသည်ထိုကဲ့သို့သောအခြေအနေတွင် KNU တပ်မဟာ9နယ်မြေလှိုင်းပွဲမြို့နယ်ရှိကရင်နယ်ခြားစောင့်တပ်အထွေထွေတွင်းရေးမှုနေထိုင်ရာကြာအင်းဒေသဘက်တွင်လည်းလုံခြုံရေးတိုးမြင့်မှုများတပ်ဖွဲ့အင်အားစုဖွဲ့မှုများတိတိတတ်တာလှုပ်ဆောင်နေလျက်ရှိသည်ဟုမျက်မြင်ဒေသခံတဦးကပြောသည်ဇန်နဝါရီ29ရက်အထိကော့ကရိတ်မြို့တွင်မြို့ပြင်စစ်တပ်နေရာများနှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းစစ်ကြောင်းများနှစ်ဖက်ပစ်ခတ်မှုဆက်ရှိနေသည့်ကြောင်းနယ်မြေတွင်လှုပ်ရှားနေသည့်တော်လန်ရေးတပ်ဖွဲ့တစ်ဖွဲ့ဖြစ်သည့်ကြားဖြူစစ်ကြောင်းစစ်မြေပြင်သတင်းရင်းမြစ်ကပြောသည့်စစ်ရေးနယ်မြေသတင်းရင်းမြစ်ကအခုသုံးစုမှာတော့ကရင်နယ်ခြားစောင့်တပ်တွေကချက်ပွိုက်နေရာမှာသူတို့နေတယ်နဂါးတောင်မှာသူတို့နေတယ်ငွေကောက်တယ်စစ်ရေးကတော့ဘိုအေ1ကထိန်းချုပ်ထားတယ်ထို့အပြင်ကြုံတိုးတွေတပတ်တွင်လည်းကရင်နယ်ခြားစောင့်တပ်ဖွဲ့များအနေဖြင့်ကြုံတိုးဂျိုင်းတရာနွားချံကုန်းလုံခြုံရေးဂိတ်များတွင်ဆက်လက်နေထိုင်နေပြီးဖြတ်တန်းသွားလာသည့်ကားများနှင့်ဒေသခံများအားဂိတ်ကျေးတောင်းခံမှုဆက်ရှိနေကြောင်းခရီးသည်ကားမောင်းသူများထံမှသိရသည်ကထုံခရိုင်ဘီလေးမြို့နယ်အတွင်းရှိကျေးရွာအချို့တွင်နေအိမ်တိုင်းလိုဘုံကိုခြင်းနှင့်ရိက္ခာစုဆောင်းမှုများထားရှိပြီးဖြစ်တော်လဲနေအိမ်စွန့်ခွာနေထိုင်ရန်အခက်အခဲရှိသဖြင့်လက်နက်ကြီးကြားရောက်မိအနေအကိုသာတတိထားနေထိုင်နေကြရကြောင်းဒေသခံများကပြောဆိုထားသည်မိသားစုလိုက်နေအိမ်ရွှေ့ပြောင်းနေထိုင်နေကြသောဒေသခံများသည်လည်းညဘက်တွင်သာတိမ်းရှောင်ရာနေရာတွင်အိပ်စက်အနားယူကြခြင်းဖြစ်ပြီးနေဘက်မှမိမိတို့နေအိမ်များသို့ခိတ္တပြန်လည်ကြည့်ရှုရသည့်အခြေအနေဖြစ်သည်ဟုအထက်ပါဒေသခံမျိုးသမီးကဆက်လက်ပြောဆိုသည် KNU တထုံခရိုင်အတွင်းရှိကျေးရွာအချို့တွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်၏မကြာခဏဆိုသလိုလက်နက်ကြီးပစ်ခတ်ခံရမှုကြောင့်ရွာခံများမိသားစုလိုက်ဘေးလွတ်ရာသို့ပြောင်းရွှေ့နေထိုင်နေရကြောင်းထိုဒေသခံများထံမှသိရသည်နေကင်းဘက်ဆိုအိမ်ကိုခဏပြန်မိသားစုတစုစီတဲလေးတွေစောက်ထားတဲ့ရိတ်ခါကြတော့ KNU ကရိတ်ခါ3လစာလောက်စုထားဖို့ပြောထားတော့စုထားပြီးအိမ်တွေကိုတော့နေ့အချိန်လောက်ပဲခဏပြန်ကြတော့တာဟုမြို့သမီးကပြောသည်ထို့အတူပြီးခဲ့သည့်ဒီဇင်ဘာလကုန်ပိုင်းကစတင်ဖြစ်ပွားနေသောဘီလင်းမြို့နယ်ဝင်းတာပန်ရွာအနီးအကျန်းဖက်မြန်မာစစ်ကောင်စီနှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်များ၏တိုက်ပွဲများကြောင့်လည်းရွာနေဒေသခံများဘေးလွတ်ရာတိမ်းရှောင်နေကြရသလိုရွာအတွင်းရှိနေအိမ်နှင့်ဘာသာရေးအဆောက်အဦများလက်နက်ကြီးဒဏ်ကြောင့်ထိခိုက်ပျက်စီးခဲ့ရကြောင်း KNU ဘက်ကထုတ်ပြန်ထားသည့်သတင်းများအရသိရသည် KNU ခရိုင်တွင်ရှိကျေးရွာများအားဘုံကိုခြင်းများအပြီးတတူးထားကြရန်နှင့်3လစာရိက္ခာများစုဆောင်းထားကြရန်စာထုတ်ပြန်ညွှန်ကြားထားပြီးနောက်ကျေးရွာအများစုရိက္ခာစုဆောင်းထားကြသလိုလက်နက်ကြီးထိခိုက်မှုမကြာခဏဖြစ်ပွားနေသောအချို့ကျေးရွာများမှာလည်းမိသားစုလိုက်ခေါ်ဆောင်၍ဘေးလွတ်ရာနေရာများသို့တွားရောက်နေထိုင်ကြသည်ဟုဒေသခံမျိုးသမီးတဦးကပြောသည်အဓိကကတော့အကြမ်းဖက်မြန်မာစစ်တပ်ဘက်ကလက်နက်ကြီးညတိုင်းလိုပစ်တဲ့အိမ်တွေပေါ်ကြပြီးထိခိုက်တာတွေလည်းရှိထားတော့သူတို့အိမ်ပေါ်ကြပြီးထိခိုက်မှာကိုကြောက်လို့ပြောင်းနေကြတာဟုသိရသည်